မူးနဲ့လွမ်းမားတာပဲညီမရောအဲ့ movie ဆိုရဲကတော့တကယ်တကယ်ကတော့လေ movie ဆိုရဲကတော့ပျော်သွားတာပေါ့နော်ပြီးတော့ကိုတို့မှရှိတဲ့ဒီရှင်တွေကရှင်တွေကနေပြီးတော့ကိုတို့မမြင်ရတဲ့ပေါ့ဟိုကောင်းတဲ့အချိန်မှာမလုတ်တဲ့ပေါ့ဖုံးကွယ်ထားတဲ့ထိန်းထားတဲ့ဟာတွေကပွင့်ထွက်သွားကြတာပေါ့ဒါပေမဲ့တောင်းတဲ့ပုံစံမထူပါဘူးအကွာကျတော့ movie ဆိုလို့ရှိရင်ဘေးကလူတွေအကုန်လုံးကိုမတော့မနေရပါတော့နော်ကိုကရိုင်ငှဲ့ပြီးတိုက်တာကိုအောင်တိုက်တာအဲ့လိုမျိုးငါတို့တစ်ကပြမစားကြခင်ဒီတိုင်းလေးပဲကောင်းမဲ့တည်းနင်တကယ်လွန်ရဲ့နင်လိုအပ်ခဲ့ပါရဲ့အတူတူထိုင်လို့ရတယ်အတူတူစကားပြောလို့ရတယ်အတူတူဟိုမူးဝေးလို့ရတယ်ကွာရေတောက်ပြီးတော့ပြတ်သွားတဲ့ရေစာဟောင်းတွေနဲ့ပြတ်သွားတယ်ပြန်မလာတော့ပြန်မလာတော့ငါမေတ္တာပြားတွေကစွန့်ခွာဖို့ကြောင်းပြချက်တွေလားပြေးပါဟိုစေမောတက်တဲ့ခါမှာလမိုင်းဆိုတာကိုရောမှရှိတယ်စကားပြောကောင်းမှုအတွက်ဆင်းဆိုရတာပို့ပြီးယုံကြည်မှုရှိဖို့ဒါတွေကကြတော့အဲ့ခုနပြောရက်ပြလေးမြှွေးထားတဲ့အချိန်မှာနဲ့မမြှွေးတဲ့အချိန်မှာမတူအကိုကိုတိဆောက်ကတော့ကိုခတ်တယ်လို့ကိုခံစားဆင်ပေါ်မှာဟိုဘယ်လိုပြောမလဲယုံကြည်မှုရှိလာအောင်အဲ့တော့လမိုင်းကက်လာအောင်အခုအရန်စူးစားရတယ်ဒါပေမဲ့ဒါအစပိုင်းပဲနောက်ပိုင်းကတော့ရွတ်စုဖြစ်လာတာပေါ့နော်အဲ့တော့အရန်အဆင်ပြေပါတယ်ရက်ဖြတ်တယ်ဆိုတော့ရက်ဗီယာတွေကကိုယ့်ကိုပြဿနာရှာအောင်မယ်။အမှန်တကယ်တော့အဲ့လိုမဟုတ်ပါဘူး။ဒါတကယ်တကယ်တော့ဟိုလူတိုင်းမှာကျွန်တော်ဟိုတစ်ခါတော့ကိုဖြေထားလို့ deck side ရှိရေပေါ့နော်။ deck side ရှိအားလုံးမှာမကောင်းတဲ့အရာတွေကရှိပြီးသားတစ်ခုမဟုတ်လို့ရှိ။အဲ့ interview ရှိမှာကိုကကောင်းတာတွေပဲဆွဲထုတ်ပြီးဖြေတဲ့အခါကောင်းတယ်လို့ကောင်းတယ်အောင်ပေါ့နော်ထင်ကြတယ်။အမှန်တော့မဟုတ်ဘူး။အခုကိုယ်တိုင်းမှာလည်း deck side ရှိတယ်။ဒါပေမဲ့လည်းဒီ interview ကိုကြည့်နေတဲ့အချိန်လေးတွင်းမှာတော့ကောင်းတာလေးတွေပဲပြောဖြစ်တယ်။ဒါကတော့နားထောင်တဲ့လူတွေအတွက်ဟိုကိုကောင်းစေချင်တဲ့ရည်ရွယ်ချက်ပါတယ်အဲ့တော့ရက်ပီကတော့အမှန်တကယ်တော့ဟိုသုံးချက်ပေါ့နော်တစ်ခုကတော့ဒီအခြေခံ၅ပါးတိလောက်လုံးကျင်တဲ့စိတ်နံပါတ်၁ကတော့အကိုရွေးချယ်ထားတဲ့ professional နဲ့အရက်နဲ့ကဟို directly against ဖြစ်လာတယ်အခုအတွက်လေအရက်တောက်တဲ့အခါမှာဟိုကိုယ့်ရဲ့ချမ်းမာကြီးပေါ့နော်အတန်ချမ်းမာကြီးထိခိုက်လာတယ်ကိုယုံကြည်လာတယ်ပြီးတော့ကိုတို့တွေကဒီ social နဲ့နေရတဲ့အခါမှာကိုကိုယ်တိုင်ရည်ရွယ်ပြီးတောက်ဆရာမလို့ပွဲသွားရင်အလိုလိုပေါ့ကိုလာတိုက်မဲ့လူကရှိတယ်ဆိုတော့အဲ့ဒါလေးတွေလည်းရှောင်ကျင်တာပါတယ်ပြီးတော့အဲနောက်ဆုံးတစ်ချက်ကတော့ကိုယ်တော်မတော့တာပေါ့နော်သူများကိုလည်းကိုဟို promote မလုပ်ချင်တော့ဘူးအဲ့တော့ suggest မလုပ်တော့ဆိုအရက်ပြန်နဲ့ပတ်သက်ပြီးကိုလုပ်ကလေးတွေမလုပ်ဖြစ်တော့ဘူးပေါ့ဖို့ချောလာရောလေကောင်တော့တော့ပါအဲအမှန်တကယ်တော့ရှောင်လိုက်တဲ့အတွက်ကိုကတော့နည်းနည်းအစွဲလန်းကြီးတယ်အစွဲလန်းကြီးတယ်ဆိုတော့တခုခုလုံးတော့မယ်ဟေ့ဆိုလို့ရှိရင် design မမတ်ကောပြီးတော့အဲ့ပေါ့အလွန်ကျော်လုံးတက်တယ်အဲ့တော့ဒီလာမဲ့ဒီအရက်ပြန်ကြောင့်ဖြစ်လာမဲ့ဘေးရွယ်ဆိုးကျိုးတွေကိုဘောက်မှာမရှိတော့ဘူးပေါ့နော်မရှိတော့ဘူးအဲဒါပေမဲ့ဟိုစင်ပေါ်တက်တဲ့ခါမှာလမိုင်းဆိုတာကိုတို့မှာရှိတယ်စကားပြောကောင်းမှုအတွက်ဆင်းဆိုရတာပို့ပြီးယုံကြည်မှုရှိဖို့ဒါတွေကကြတော့အဲ့ခုနပြောရက်ပြလေးမြှွေးထားတဲ့အချိန်မှာနဲ့မမြှွေးတဲ့အချိန်မှာမတူအကိုတို့ကိုတိဆောက်ကကိုကိုခတ်တယ်လို့ကိုခံစားစင်ပေါ်မှာဟိုဘယ်လိုပြောမလဲယုံကြည်မှုရှိလာအောင်အဲ့တော့လမိုင်းကက်လာအောင်အခုအရန်စူးစားရတယ်ဒါပေမဲ့ဒါအစပိုင်းပဲနောက်ပိုင်းကတော့ရွတ်စုဖြစ်လာတာပေါ့နော်အဲ့တော့အရန်အဆင်ပြေပါတယ်ဥပမာထားပါတော့ရက်တော့ပြီးမှစင်ပေါ်တက်ရဲတယ်ဆိုရင်တက်တိမျိုးမဟုတ်တော့တဲ့ငါလွတ်လွတ်လပ်လပ်ပေါ့ပေါ့ပေါ့ယုံကြည်ကြည်စင်ပေါ်တက်ရဲပါတယ်ဆိုရင်စိတ်မျိုးဖြစ်လာတာပေါ့အဲ့ဒါကောင်းတဲ့အချက်တွေအဲ့တော့အဓိကတော့ရက်ပြရတဲ့ကောဝိုင်းပေါ့နော်ဝိုင်းယုံညိဝါတာဝိုင်းယုံညိဝါဘူးတဲ့ဝိုင်းယုံညိဝါဘူးတဲ့အခါမှာဘလို့စိတ်ဖြစ်သွားလဲဆိုတော့အဲ့လိုမျိုးချင်းဆိုကန်ဒီတိုင်းငါဝိုင်းတောက်ပြီးမှချင်းဆိုမယ်ဆိုရဲအဲ့လိုမျိုးဒါကိုကျွန်တော်စိတ်ပညာရောက်ဆို psychological depend လို့ခေါ်တယ်လူကဆွေးနေတာမဟုတ်စိတ်ကဆွေးနေတာအချင်းမဆိုခင်မှာဒီလိုမျိုးလိုမျိုးမယ်အဲဝိုင်းလေးတောက်လိုက်ပြီးမှငါပို့ပြီးတော့လမိုင်းကက်တယ်ပို့ပြီးပျော်တယ်ဆိုစိတ်အဲ့ဒါဒုက္ခမဘလို့လဲဆိုတော့ကြောက်ဖို့ကောင်းတယ်ဥမာတချင်းကဆိုရလုံးနေသေးဆိုအောင်ပါပဲတချင်းဆိုတိုင်းငါဒီရက်တော့ပြီးမှဆိုပြတော့မယ်ဆိုရဲစိတ်မျိုးဖြစ်လာတော့လူဆိုတာဒီလည်းရက်မနေဘူးဆန်ကျင်ကတက်တက်လာအဲတခါတပွဲမှာတစ်ခွက်ဆိုနောက်တပွဲမှာနှစ်ခွက်သုံးခွက်ပေါ့နော်အဲ့ဒါရေရှည်အတွက်ကြတော့ကိုရောဟို paradox နဲ့ဒီကာလအတွက်ဖြတ်ကြည့်တော့ဟုတ်တယ်လို့လို့ ਨੇ အရှိကြီးကြည့်လိုက်တဲ့ခါကျတော့ဒါ the big problem ပေါ့နော်အဲ့ဒါလေးကိုသိသွားတဲ့အချိန်မှာဟိုဖြစ်ဖြစ်ချင်းတော့မဖြစ်ဘူးဒီနေ့မတော့တော့ဒီနေ့တော့တယ်မနေ့မှမတော့တော့ဆိုပြီးတော့အဲ့လိုဖြတ်လိုက်တယ်အဲ့တော့ early 3-4 နှစ်လောက်ရှိဟိုအကိုအဲ့အမတိုင်ခင်ပေါ့နော်တာဆူလာတဲ့စိတ်တွေလည်းရှိတာပေါ့လေတာဆူပြီးတော့အကိုကအဲငါဖြတ်မရတော့မယ်ဖြတ်မရတော့မယ်ဒီဝိုင်းကိုညှိနေတာများပြီဆိုတော့တိတယ်ဒါပေမဲ့မသိစိတ်ကအကိုကိုတော်တော်ပြီးတော့အာအေးစေးပါဆို easy going ပေါ့တော့ပြင်ပြန်ပြီးတော့ဟို threshold ကိုချိုချိုသွားတာပေါ့နော်အဲ့တော့တကယ်တိတဲ့အချိန်မှာတော့အရင်ကချိုတင်စဉ်းစားထားတဲ့စိတ်နဲ့အကိုသိမခံရပါဘူးဒါပေမဲ့တကယ်စူးစမ်းလိုက်ရတာတော့ခုနပြောသူချင်းဆိုကန်ဒီယုံကြည်မှုတိဆောက်လိုက်ရတယ်ချင်းဆိုကန်ဒီတိုင်းဒီဝိုင်းမတော့ထားတဲ့အချိန်မှာဖြစ်တဲ့ကြောက်စိတ်ပေါ့နော်ဟိုဖြစ်ပါမလားဟုတ်ပါမလားအဲနောက်ပြီးတော့ဆင်ပေါ်မှာငါဆိုရတာအဆင်ပြေပါမလားအောက်ကပြိတ္တတွေရောအဲငါဖြုတ်ပြတော့ကြိုက်ပါမလားဆိုရဲအဲ့မလိုလားအပ်တဲ့ various ပေါ့ဘေးနာ factor ဆရာအခုနှိမ့်ဆက်တာကြီးခံရတယ်အဲ့ဒါတွေတော့ပဲကြော်လုံးอ่ะကြည့်တာပေါ့ဒါပေမဲ့ခုနကပြောသလို तू อ่ะတခုခုကိုရှောင်တာနဲ့ပြတ်သွားတာနဲ့မတူပြတ်သွားပြီဆိုလို့ရှိရင်ကိုတို့ကနောက်တစ်ချိန်ပြန်မလာတော့ဘူးကိုရှိရောလीနောက်တစ်ချိန်ပြန်မလာတော့ဥစားဒီဘေးနာမှာရှိနေတော့ခုညီမတို့တောက်နေတော့မှာပဲအကူကဒီပေါ်မှာဘာ feel မှမရှိတော့ဘူးအဲအတူတူထိုင်လို့ရတယ်အတူတူစကားပြောလို့ရတယ်အတူတူဟိုအဲမူးဝေးလို့ရတယ်ကွာရေတောက်ပြီးတော့ပြတ်သွားတဲ့ရေစာဟောင်းနေနဲ့ပြတ်သွားတယ်ပြန်မလာတော့ပြန်မလာတော့မူးဝေးမားခဲ့တယ်မားရရှိအာမူးနဲ့လွမ်းမားတာပဲညီမရောအဲ့တော့ movie ဆိုရဲကတော့တကယ်တကယ်ကတော့လေ movie ဆိုရဲကတော့ပျော်သွားတာပေါ့နော်ပြီးတော့ကိုရောမှရှိတဲ့ဒီရှင်တွေက
ရှင်နေကနေပြီးတော့ကိုတို့မမြင်ရတယ်ပေါ့ဟိုကောင်းတဲ့အချိန်မှာမလုပ်တဲ့ပေါ့ဖုံးကွယ်ထားတဲ့ထိန်းထားတဲ့ဟာတွေကပွင့်ထွက်သွားကြတာပေါ့ဒါပေမဲ့တောင်းတဲ့ပုံစံမထူပါဘူးအကွာကြောင့် movie ဆိုလို့ရှိရင်ဘေးကလူတွေအကုန်လုံးကိုမတော့မနေရပါဘောနော်ကိုကိုရိုင်းငှဲ့ပြီးတိုက်တာကိုအောင်တိုက်တာအဲ့လိုမျိုးအဲ့ဒါကြောင့်ကျွန်တော်ကလည်း तू အရန်ပေါ့ तू level ကိုကြည့်လိုက်တယ် तू ကဘလို့မှထိန်းလို့မရတော့ဆိုတော့တောက်ချောင်ဆောင်လိုက်ရတာပေါ့ဆောင်ပြီးတော့တစ်ဖက်မှာတော့ပြန်ပြီးတော့ထွေးရတာပေါ့ဟုတ်အခုလောလောဆယ်ကတော့ကျွန်တော်တို့ကဟိုခုနပြောသဘောတချင်းအစ်စ်တွေလည်းမလုပ်ဖြစ်တဲ့အခါမှာထွက်တဲ့တချင်းလေးတွေကဟိုခက်ချဲချဲလေးပေါ့နော်ခက်ချဲချဲလေးနဲ့ပြီးတော့တခါထွက်ပြီဆိုလို့ရှိရင်လည်းအဲ့ပုံမှာတန်ဖိုးလေးထားပြီးတော့ချိန်လေးယူနေတာပေါ့နော်အခုကိုလှောင်ရင်ဆွဲချိန်လေးထွက်ထားတယ်ကိုတယောက်တည်းမဟုတ်ဘူးချမ်းမြေမောင်ချုံနေပေါ့တယောက်တစ်ပုတ်စီပုံစံတစ်မျိုးတည်းကိုပဲနှစ်ယောက်စုထားတယ်ဆိုတော့အဲ့တချင်းလေးအတိုင်းအတာတစ်ခုအထိပေါ့နော်အတိုင်းအတာတစ်ခုစီတစ်ခုအထိရအောင်ကိုတို့ချိန်လေးယူနေတယ်ပြီးတော့ cover song ပြိုင်ပွဲလေးလည်းရှိတော့လေဆိုတော့အဲ့ဒါတွေပြီးမှအဲ့ပုံမှာစိတ်တိုင်းကြပြီဆိုမှအဆင်ပြေပြေလို့ပေါ့နော်ဒါပေမဲ့ရည်ရွယ်တာကတော့ဒီ audience ပေါ်မှာကိုတို့တရားရဂိုင်းတော့ဟိုစံထားပါတယ်တကယ်နားထောင်တဲ့လူတွေအတွက်လိုအပ်တယ်တကယ်နားထောင်တဲ့လူတွေအတွက်တည်ငါးစာလိုအပ်တယ်တည်ကြတယ်ဆိုတော့ချင်းသစ်လေးတွေထပ်လုပ်ဖြစ်မှာ